ရားဝီတိုင်းဒေသကြီးကျုံပြောခရိုင်ဒေကြီးမြို့နယ်တပန်းချောင်းသေးပါအုပ်စုခြေကံပင်ကံမူလာတဲ့တရချောင်းနှစ်တွင်နှစ်စဉ်ကျင်းပတော့ဆရာဆရာမများနေကျောင်းသားကျောင်းလူများစုပေါင်း၍ဝါစုတင်ငန်းဆက်ကတ်လူရန်ပွဲသို့ကြွားရောက်ကြပါရန်ဖိတ်ကြားအပ်ပါများဖိတ်ကြားအပ်ပါရာဝီတိုင်းဒေသကြီးကျုံပြောခရိုင်ဒေကြီးမြို့နယ်တပန်းချောင်းသေးပါအုပ်စုခြေကံပင်ကံမူလာတဲ့တရချောင်းနှစ်တွင်နှစ်စဉ်ကျင်းပတော့ဆရာဆရာမများနေကျောင်းသားကျောင်းလူများစုပေါင်း၍ဝါစုတင်ငန်းဆက်ကတ်လူရန်ပွဲသို့ကြွားရောက်ကြပါရန်ဖိတ်ကြားအပ်ပါများဖိတ်ကြားအပ်ပါရာဝီတိုင်းဒေသကြီးကျုံပြောခရိုင်ဒေကြီးမြို့နယ်တပန်းချောင်းသေးပါအုပ်စုခြေကံပင်ကံမူလာတဲ့တရချောင်းနှစ်တွင်နှစ်စဉ်ကျင်းပတော့ဆရာဆရာမများနေကျောင်းသားကျောင်းလူများစုပေါင်း၍ဝါစုတင်ငန်းဆက်ကတ်လူရန်ပွဲသို့ကြွားရောက်ကြပါရန်ဖိတ်ကြားအပ်ပါများ